စစ်ကောင်စီကငြိမ်းချမ်းရေးလုပ်ငန်းစဉ်တွေကိုအကြောင်းပြပြီးနိုင်ငံရေးပါတီတချို့ကိုပြီးခဲ့တဲ့အောက်တိုဘာ9ရက်နေ့ကခေါ်ယူတွေ့ဆုံခဲ့ပါတယ်။ဒီတွေ့ဆုံပွဲကိုအာဏာသိမ်းစစ်ကောင်စီရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဆိုင်ရာကော်မတီဥက္ကဋ္ဌဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြီးရာပြည့်ကဦးဆောင်ခဲ့တာပါ။နေပြည်တော်မှာပြုလုပ်ခဲ့တဲ့ဒီဆွေးနွေးပွဲမှာငြိမ်းချမ်းရေးလုပ်ငန်းစဉ်တွေအပြင်ရုပ်ကဝယ်ဆိုင်ရာလုပ်ငန်းတွေကိုလည်းဆွေးနွေးခဲ့တယ်လို့စစ်ကောင်စီကသတင်းထုတ်ပြန်ထားပြီးလူမှုကွန်ရက်မှာတွေ့ရတဲ့စာရွက်မှတ်တမ်းတစ်ခုရဆိုရင်နိုင်ငံရေးပါတီ40ကိုဖိတ်ကြားခဲ့ပေမဲ့ပါတီ18ခုသာတက်ရောက်ခဲ့တာကိုတွေ့ရပါတယ်။ဒီဆွေးနွေးပွဲကိုမတက်ရောက်ခဲ့တဲ့နိုင်ငံရေးပါတီတွေထဲမှာ2020ရွေးကောက်ပွဲမှာတတိယအများဆုံးအနိုင်ရခဲ့တဲ့ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ပါတီလည်းပါဝင်ပါတယ်။ဒီပွဲကိုဘာကြောင့်မတက်ရောက်ခဲ့တယ်ဆိုတာအင်အားကြီးတိုင်းရင်းသားပါတီတစ်ခုဖြစ်တဲ့ SNLD ပါတီကထွေထွေအတွင်းရေးမှူးစိုင်းလိတ်ကိုမြန်မာနိုင်ငံကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။ဟုတ်ကဲ့ဆရာပြီးခဲ့တဲ့အောက်တိုဘာ9ရက်နေ့ကစစ်ကောင်စီကငြိမ်းချမ်းရေးအကြောင်းပြပြီးတော့နိုင်ငံရေးပါတီတချို့ကိုခေါ်တွေ့ခဲ့တယ်လို့သိရတယ်။ဆရာတို့ SNLD ပါတီကရောအဲ့ဒီပွဲကိုဘာကြောင့်မတက်ခဲ့တာလဲဗျ။ကျွန်တော်ပါတီကိုဖိတ်ပါတယ်။ဒါပေမဲ့ငြိမ်းချမ်းရေးပေါ်ဆောင်ရေးလုပ်ငန်းအဖွဲ့အနေနဲ့ဖိတ်တာမဟုတ်ဘဲနဲ့နိုင်ငံရေးပါတီများအစုအဖွဲ့ဆိုတဲ့ကောင်းတဲ့နဲ့ကျွန်တော်ဖိတ်တာပေါ့နော်။အဲ့တော့ကျွန်တော်ပါတီတွင်းမှာအစည်းအဝေးထိုင်ကြည့်တော့ချင်းကရရချောင်းကျွန်တော်တို့အစည်းအဝေးတက်ဖို့ဆင်ပြေလို့ပြင်တယ်လို့တက်ပါဦးခင်ဗျာ။ဆိုတော့ဒီလိုကာလမှာငြိမ်းချမ်းရေးပေါ်ဆောင်မှုဆိုတဲ့စစ်ကောင်စီရဲ့ရွေးချယ်ကရောတကယ်လက်တွေ့ကျနိုင်ရလားဆရာတို့ဘယ်လိုမြင်လဲဗျ။ဆိုတော့ကျွန်တော်ပြောတဲ့စကားထဲမှာအခြေအနေနဲ့ချိန်ခါဆိုတာပါပါတယ်။ဟုတ်ကဲ့။ဒီနေ့ဒီချိန်တိုင်းပြည်ကမငြိမ်မသက်ဖြစ်နေတယ်။နောက်ငြိမ်းချမ်းရေးပေါ်ဆောင်မယ်ဆိုလို့ရှိရင်တက်ဆုံရှိဖို့လိုအပ်တာပေါ့နော်။ဟိုရင်တော့ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေမှာဆိုလို့ရှိရင်နိုင်ငံတော်ကိုစားပြုတဲ့အဖွဲ့အစည်းတွေအပြည့်စုံပါတယ်။နောက်တစ်ဖက်မှာအတိုက်ခံပြုတဲ့အဖွဲ့အစည်းပေါ့နော်။ငြိမ်းချမ်းရေးပေါ်ဆောင်တဲ့အဖွဲ့တွေနောက်လူလူကိုစားပြုတဲ့အဖွဲ့တွေအဲ့လိုပဲဆိုတောင်းဆိုပါတဲ့အခင်းကျင်းမျိုးမှာတော့အောင်မြင်အောင်ပေါ်ဆောင်နိုင်ခဲ့ပေါ့နော်ဒီနေ့လိုတိုင်းပြည်ဘုံတုံးကဖြစ်တဲ့ကာလမှာငြိမ်းချမ်းရေးပေါ်ဆောင်မှုလုပ်ငန်းစတင်မယ်ဆိုတော့အောင်မြင်နိုင်ပွဲရလဲရခိုင်တော့နေတယ်လို့ကျွန်တော်မြင်ပါတယ်ဖြစ်တာစစ်ကောင်စီကအခုဆိုရင်အိမ်ဆောင်အစိုးရဆိုပြီးတော့အမိခံဖွဲ့လိုက်တယ်ပြီးတော့နောက်လာမဲ့ရွေးကောက်ပွဲတွေကိုလည်းသူကPRစနစ်နဲ့ကျင်းပမယ်ဆိုပြီးတော့လေ့လာပြည့်နေတယ်ပေါ့လေဒီပေါ်မှာဆရာတို့ပါတီရဲ့သဘောထားရောဘယ်လိုရှိလဲဗျပထမတစ်ချက်ပြောနေတာကအဲ့ဒီရွေးကောက်ပွဲစနစ်ကိုရွေးကောက်ပွဲကော်မရှင်ကိုယ်တိုင်ကလုပ်ပိုင်ခွင့်ရှိတယ်ဆိုပေမဲ့လို့အခုရွေးကောက်ပွဲကော်မရှင်ကဒါပြည်သူလူထုရဲ့သဘောဆန္ဒနဲ့အညီရွေးကောက်တင်ပြထားတဲ့ရွေးချယ်ထားတဲ့ရွေးကောက်ပွဲကော်မရှင်မဟုတ်ဘူးပေါ့နော်ဟုတ်ကဲ့ဆိုတော့သူတို့အနေနဲ့သူတို့သွားကြတဲ့လမ်းကြောင်းကိုပေါ်တယ်ဆိုတဲ့နေရာမှာလူထုရဲ့သဘောမပေါက်ဆိုတော့ပထမတစ်ချက်ပြင်ကြသွားပြီနောက်ဒုတိယတစ်ချက်ကရွေးကောက်ပွဲပဲလဲပေါ့နော်တမန်လေးပေါ့ဒီကောက်ပွဲဖြစ်ဖို့ဆိုတာဟိုချိန်ကကြာရောက်ပြီလားအဲ့ဒီခင်ချင်းမျိုးပေါ်ဆောင်နိုင်ပြီလားဆိုပြီးတော့ထုတ်ပြန်ဖြစ်ပါတယ်တခါရွေးကောက်ပွဲဖြစ်ပြီဆိုလို့ရှိရင်ပေါ့လက်ရှိပြည်သူလူထုတွေကအဲ့ဒီရွေးကောက်ပွဲမှာတက်ပါဝင်ပဲပေးကြပါမလားဆိုတာအများကြီးဖြစ်ပေါ်စဉ်းစားရမှာဖြစ်ပါတယ်အဲ့ဒီနေမှာတစ်ချက် PR စနစ်ကိုဆက်ပြောမယ်ဆိုရင် PR ကဘာကြောင့်လောက်တာလဲပေါ့နော် PR စနစ်လောက်တယ်ဆိုတာကအားလုံးပါတီအားလုံးတန်းညီမြတဲ့ဒေသနဲ့ဟို49ဒေသမျိုးမဟုတ်ပဲနဲ့အရေးချေခံရတဲ့မဲပေးခံရတဲ့လူတွေပါတီတွေကရာဂိုင်းနှောင်းရလွတ်တော်ထဲမှာလူစုံတက်စုံပါဝင်နိုင်ဖို့ဆိုတဲ့ရည်ကျင်းနဲ့ဆိုရင်တော့ PR ကိုလက်ခံရမှာဖြစ်တယ်။ဒါပေမဲ့အဲ့လိုမဟုတ်ပဲနဲ့ဥပမာကျွန်တော်ရှမ်းပြည်ပေါ့နော်။ရှမ်းပြည်မှာပါတီပဲနဲ့ခုပဲဝင်ပြိုင်။ညီမကပါတီပဲလာပြိုင်ပေါ့နော်။ဒါပေမဲ့ရှမ်းပြည်ရဲ့မဲဆန္ဒရှင်ရေအတွက်လည်းပဲတွေ့ရလိမ့်မယ်။အဲ့တော့ရှမ်းပြည်မှာလာပြိုင်တယ်။ဟုတ်ပြည်မှာကဘယ်နဲ့တော့ပေါင်းမယ်ဆိုလို့ရှိရင်ဒါရှမ်းပြည်အတွက်လည်းနေတာပါ။အခြားပြည်နယ်များလည်းထုံးစံကောင်းပါပဲ။အဲ့တော့ရှမ်းပြည်တွင်းမှာ PR စနစ်လုပ်မယ်ဆိုရင်ရှမ်းပြည်သူလူထုရဲ့မဲဆန္ဒရှင်ရေအတွက်ပေါ် OTV ရေအတွက်မယ်ဆိုရင်တော့ကိစ္စမရှိဘူး။လက်တင်ခံနိုင်တဲ့အကြောင်းရှိတယ်။အဲ့ဒီမဟုတ်ဘဲနဲ့စောပြောသလိုရှမ်းပြည်မှာလာဝင်ပြိုင်တယ်။ဒီအောက်ရွာတခြားဒေသကမဲတွေနဲ့ပေါင်းပြီးတော့မတွက်မယ်ဆိုလို့ရှိရင်တော့တုံရင်ပဲဗမာလူမျိုးအများစုပဲမဲရနေလိမ့်မယ်ဗမာလူမျိုးစုပဲလွတ်တော်ထဲမှာကြီးစိုးနေလိမ့်မယ်ဆိုတာလုံးဝသိကြပါတယ်အဲဒီစနစ်မျိုးဆိုရင်တော့ကျွန်တော်တို့ထူးမခြားနာပဲဖြစ်လိမ့်မယ်လို့မြင်ပါတယ်ခင်ဗျာစစ်ကောင်စီကလုပ်နေတဲ့ PR စနစ်နဲ့တွားမယ်ဆိုရင်ရောနိုင်ငံနဲ့လူထုပေါ်မှာဘယ်လိုတက်ရောက်မှုတွေရှိလာနိုင်မလဲဆရာအနေနဲ့တော့ဆက်ကတော့ဗျာရွေးကောက်ပွဲစနစ်ကိုတော့ပြင်တယ်အခြေခံဥပဒေကဒီတိုင်းထားမယ်ဆိုလို့ရှိရင်တော့လွတ်တော်ထဲမှာ25%ကြိုယူထားတဲ့အဖွဲ့အစည်းတစ်ခုရှိတယ်အဲ့ဒီအဖွဲ့အစည်းနဲ့ပလဲနံတက်တဲ့ ပါတီကပဲတက်လုံးအစိုးရဖြစ်နေမှာပဲအဲ့ခါကျရင်ကျွန်တော်တိုင်းသားပြည်သူလူထုတရားလုံးတောင်းဆိုနေတဲ့ Federal Democracy ပြည်ထောင်စုဆိုတဲ့ပန်းတိုင်ကတော့ဘလုံးမရောက်နိုင်တဲ့အကြောင်းမရှိတော့ဘူးအဲ့ဒါကြောင့်မလို့တရားမျှတမှုနဲ့ဓာတ်လူညီမှုကိုပေါ်ဆောင်နေတဲ့စနစ်မျိုးမဖြစ်နိုင်တဲ့အတွက်ကြောင့်မလို့လူထုဆန္ဒနဲ့ဘလုံးမှတစ်ဖက်တည်းဖြစ်နိုင်ကြမရှိဘူးလူထုတွေကဆက်ပြီးနစ်နာနေမှာပဲလို့ကျွန်တော်မြင်ပါတယ်ဒါဆိုရင်စစ်ကောင်စီကဘာကြောင့်မလို့ပြည်ရစနစ်ကိုတွားကျင်တယ်လို့ထင်လဲအလွယ်ဆုံးဖြေရရင်တော့နိုင်ငံရေးအနေနဲ့ထွက်ခွာခြင်းလို့ပေါ့ဒီပြီးခဲ့တဲ့ရွေးကောက်ပွဲမှာဆိုရင်ဆရာတို့ပါတီကကိုယ်စားလှယ်42နေရာအနိုင်ရခဲ့တယ်ပေါ့လေဒါပေမဲ့ဒီကိုယ်စားလှယ်တွေကအခုဒီဆရာအနာရှင်ဒေါ်လာရေးမှာမပါဘူးဆိုပြီးတော့ဝေဖန်နေကြတာလည်းရှိတယ်ဆိုတော့ဆရာတို့ပါတီကနေပြီးတော့ဒီကိုယ်စားလှယ်တွေကိုဒေါ်လာရေးမလုပ်ဖို့ဆိုပြီးတားမြစ်ထားတာမျိုးရှိလားမရှိပါဘူးခင်ဗျာကျွန်တော်ပါတီကိုစိုက်ကလည်းပဲအရွေးချယ်ခံထားတဲ့လွှတ်တော်ကိုယ်စားလှယ်တွေကိုပြည်သူကိုယ်စားလှယ်များအဖြစ်ဆက်လက်ပြောအပြည့်ပတ်ပြုထားတာကျွန်တော်တရားဝင်လည်းပြောထားပြပါမယ်ဟုတ်ကဲ့ပြည်သူကိုယ်စားလှယ်များဖြစ်တာနဲ့အညီပြည်သူလူထုရဲ့ဆန္ဒနဲ့အညီတို့လောက်ကိုင်ပိုင်ခွင့်ရှိတယ်ပြည်သူဆန္ဒကိုအကောင့်ထဲပေါ်မဲ့လုပ်ငန်းတွေမှာတို့လွတ်လပ်စွာလောက်ကိုင်ပိုင်ခွင့်ရှိပါတယ်ခင်ဗျာဟုတ်ကဲ့တော်ဆန်ရေးမှာပါခြင်းဆိုတာတော်ဆန်ရေးရဲ့အဓိပ္ပာယ်ဖွင့်ဆိုခြင်းနဲ့အများကြီးသက်ဆိုင်ပါလိမ့်မယ်ညနေကိုင်တော်ဆန်တာရှိလိမ့်မယ်ညနေမကိုင်မဲနဲ့တော်ဆန်တာရှိလိမ့်မယ်တခြားနည်းလမ်းပေါင်းစုံနဲ့တော်ဆန်တာရှိလိမ့်မယ်ပေါ့နော်ဘက်တစ်ဖက်တည်းကိုကျွန်တော်ကြည့်နေတာတဲ့ကိုအရင်ကျွန်တော်တို့အရင်ပြီးခဲ့တဲ့အနှစ်20လောက်က mindset ရပါဗျာ။ဟိုရင်တော့ကတော့အဖြူအနေမဟုတ်ရင်အစိမ်းပေါ့နော်။အဲ့လိုအနေထားမျိုးအခုလည်းပေါ်ပေါက်ပါတယ်။အဲ့လက်နက်ကိုင်တော်လှန်ရဲ့လားလက်နက်ကိုင်မတော်လှန်ဘူးလားဆိုတာအဲ့တစ်ခုတည်းနဲ့ကျွန်တော်စီးချပြီးတော့မှကြည့်မယ်ဆိုလို့ရှိရင်တော့တော်လှန်ရဲ့အတိတ်ကပြေးပါနေမှာမဟုတ်ပါဘူး။ရှင်းပြောရရင်ရေပြန်ဒေသကညီကိုတိုင်းသားတွေဗမာတိုင်းသားတွေတော်လှန်ရေးဆိုတာကိုအိမ်မက်မမက်ခင်ကလေးကတိုင်းသားတောင်ပေါ်နေတိုင်းသားပြည်သူလူထုကတောက်လျှောက်ပဲဒီတော်လှန်ရေးဆိုတဲ့ကိစ္စကိုလှုပ်လာကြတာပါဒီနေ့ဒီချိန်ထိလည်းဆက်လုပ်နေကြတာလုံးဝသိကြတယ်ဒါပေမဲ့လုပ်ပုံလုံးပြီးပွာတာတစ်ခုကြောင့်လည်းတော့ဒါငါနဲ့မတူ900တူဆိုတဲ့ပုံစံမျိုးသတ်မှတ်မယ်ဆိုရင်တော့ကြည့်တဲ့လူရဲ့အမြင်နဲ့ပဲဆိုင်ပါလိမ့်မယ်အကြည့်ခံရတဲ့ပုံကိုလည်းသက်ဆိုင်လိမ့်မယ်မထင်ပါဘူးခင်ဗျာပြီးခဲ့တဲ့ဇွန်လတုန်းကစစ်ကောင်စီစာထုတ်ထားရှိတယ်ဟိုအဓိကကတော့ဒီ CRPH NUG PDF တွေနဲ့မပတ်သက်ဘူးဆိုပြီးတော့ဒီနိုင်ငံရေးပါတီတွေကကိုယ်စားလှယ်တွေလက်မှတ်ထိုးခိုင်းတာပေါ့လေဟိုဒီထဲမှာဆရာတို့ပါတီကကိုယ်စားလှယ်တွေရောပါလားထိုးခိုင်းတယ်ဒါပေမဲ့ကျွန်တော်လူကြီးကလည်းထိုးတင်တဲ့လူမှထိုးတယ်မထိုးတဲ့လူကများပါတယ်ဟုတ်ကဲ့သူကိုယ်တိုင်ကဒီရွေးချယ်ခံရတဲ့လွှတ်တော်ကိုယ်စားလှယ်တွေကိုလွှတ်တော်ကိုယ်စားလှယ်အဖြစ်ရုပ်သိမ်းပြီးသားဖြစ်တယ်အဲ့ဒီရုပ်သိမ်းထားပြီးသားဖြစ်တဲ့လူတွေကိုဘာဖြစ်လို့ NUG CRPH နဲ့မပတ်သက်ဘူးဆိုတာလာပြီးစီစစ်စရာလိုသေးတော့လေဗျာသူကလွတ်တော်ကိုယ်စားလှယ်မဟုတ်တော့တာဟုတ်ကဲ့ကန်စားဆရာမလို့တော့ဘူးဟုတ်ကဲ့ရှင်းတော့ဝင်ကြီးတဲ့အလုပ်တွေပါကြာအဲ့ဒါတွေပြီးခဲ့တဲ့1990ရွေးကောက်ပွဲတုန်းကလည်းဆရာတို့ပါတီကကိုယ်စားလှယ်နေရအများပြားနိုင်ခဲ့တာရှိတယ်ဒါပေမဲ့လည်းအဲတုန်းကစစ်တပ်ကအာဏာသိမ်းတယ်လို့ဆရာတို့ကိုယ်စားလှယ်တွေဟိုအနိုင်ရကိုယ်စားလှယ်တွေလွတ်တော်တက်ခွင့်မရခဲ့ဘူးပေါ့နော်ဆိုတော့အခုလည်းဒီ2020မှာအလားတူထပ်ကြုံရတယ်ဒီပြီးခဲ့တဲ့ဆယ်စုနှစ်တုန်းကလို့ဟိုနိုင်ငံရေးပါတီပေါင်းစုံပါတဲ့ယူကောက်ပွဲမျိုးကျင်းပဖို့ဆိုရင်အချိန်ဘယ်လောက်ကြာမှထပ်ဖြစ်လာမလဲဒီပုံမှာနိုင်ငံရေးပါတီခေါင်းဆောင်တူအနေထားနဲ့ပြောပြပေးပါဦးဗျလက်ရှိကျွန်တော်တို့မြန်မာနိုင်ငံတိုင်းသားပြည်သူလူထုတွေကနိုင်ငံရေးအဟံတက်ပွင့်လင်းနေကြပါပြီဥပမာဗမာပြည်မှာ Federal လက်ဥစ္စာကိုဘလူးကရဲလိုမျိုးအချိန်ချောက်ခံရတဲ့ကာလနဲ့အခု Federal Democracy လုပ်ဖို့ဆိုပြီးမှအတန်ကျဲဆုံး online နိုင်တာကဗမာပြည်နယ်ကဗမာဥစ္စာပေါ့အမှပြည်သူလူထုကပို့ပြီးမှရှေ့တန်းရောက်နေပါတယ်ဆိုတော့ကျွန်တော်တို့ရဲ့ကျိုးကန်ဒီမိုကရေစီစနစ်မျိုးကိုပြန်လည်ဖော်ဆောင်မယ်ဆိုလို့ရှိရင်ဘယ်သူမှလက်သင့်ခံတော့မှာမဟုတ်ဘူးအဲ့ဒီစနစ်မျိုးကိုထပ်လုပ်ဖို့စိတ်ကူးတယ်ဆိုလို့ရှိရင်စိတ်ကူးသူကတော့တော်တော်လေးကိုအမိုင်းနောက်ကျန်ခဲ့ပြီလို့ပြောရမှာပေါ့နော်ဟုတ်ကဲ့ဆိုတော့နောက်လာမယ့်ရွေးကောက်ပွဲဆိုတာကတော့ဘယ်တော့ဆိုတာကျွန်တော်မပြောနိုင်ဘူးဒါပေမဲ့အထိန်အကွက်နဲ့ဥပမာစီကပြေးပါတော့ဒီမိုကရေစီဆိုတာမျိုးနဲ့ကျိုးကန်ဒီမိုကရေစီစနစ်မျိုးကိုထပ်မံပြီးတော့မှအကောင့်ထဲပေါ်အောင်မယ်ဆိုရင်တော့အဲဒီရွေးကောက်ပွဲကဘယ်လိုမှအောင်မြင်နိုင်ကြအကြောင်းမရှိပါဘူး။ဆိုတော့နောက်လာမယ့်ရွေးကောက်ပွဲဟာတကယ်လွတ်လပ်ပြီးတရားမျှတပြီးတော့နိုင်ငံရေးအရာကျွန်တော်တို့လွတ်လပ်စွာရှင်ပြိုင်ခွင့်ရှိတဲ့တန်းတူညီမှုကိုအခြေခံတဲ့ရွေးကောက်ပွဲမျိုးကိုဖော်ဆောင်နိုင်မှသာလျှင်လူထုကလည်းလက်ခံမှာဖြစ်လို့အနည်းငယ်တော့အချိန်ကြာပါလိမ့်ဦးမယ်လို့ဒီလိုပဲသုံးသပ်ချင်ပါတယ်။ဟုတ်ဆရာအခုလို့ကျွန်တော်တို့မြန်မာနိုင်ငံကိုပြည့်ပြည့်စုံစုံဖြည့်ချပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဗျာ။ဟုတ်ကဲ့ကျေးဇူးပါ။